online ဈေးရောင်းသူတွေချက်ပေါက်စီဘီလားလို့ပြောရင်အေးယူမယ်။မှတ်ပုံတင်ထားပြီးတဲ့ online ဈေးရောင်းသူတွေအနေနဲ့ဝယ်သူကဈေးနှုန်းမေးတဲ့အခါစီဘီချက်ပေါက်လားလို့ပြောရင်အရေးကြီးကုန်စည်နဲ့ဝန်ဆောင်မှုဥပဒေအရအေးယူခြင်းခံရမယ်လို့စစ်ကောင်စီရဲ့စီးပွားရေးနဲ့ကုသန်းရောင်းဝယ်ဝင်ကြီးဌာနစားသုံးသူရေးရာဦးစီးဌာနကလက်ထောက်ညွှန်ကြားရေးမှူးဦးထက်ဝင်းအောင်ကပြောကြားလိုက်ကြပါအခုအောက်တိုဘာ2ရက်နေ့ကစပြီးတော့ online ကနေဈေးရောင်းတဲ့သူတွေအကုန်လုံးတရားဝင်မှတ်ပုံတင်ရမယ်လို့လည်းပြောထားပါတယ်။ online စနစ်နဲ့ဈေးရောင်းချသူတွေအကုန်လုံး CB ကိုလာရောက်ဖို့ပြောခြင်းဟာမလိုလားတဲ့ပြဿနာတွေဖြစ်ပေါ်လာနိုင်တာကြောင့်အရေးယူမှုတွေပြုလုပ်သွားမယ်ဆိုပြီးတော့စစ်ကောင်စီရဲ့စီးပွားကူးတန်းဝန်ကြီးဌာနကပြောတာပါ။မြန်မာပြည်ရဲ့ market trend မှာဒီ CB လားဆိုတဲ့ယဉ်ကျေးမှုကြီးထွန်းကားနေတယ်လဲတော့မသိဘူး။ဒါကနောက်ပိုင်းကျရင်တော့အဆင်မပြေတော့ပါဘူး။CB လားဆိုရင်တော့မှတ်ပုံတင်လက်မှတ်ပါတာဝန်ရှိမှုတားမြစ်ချက်နဲ့ကျုံးဝင်သွားမှာဖြစ်ပါတယ်။ဒါကြောင့် market နဲ့ပတ်သက်ပြီးတော့ဈေးနှုန်းကိုလည်းပွင့်ပွင့်လင်းလင်းနဲ့ဖော်ပြပြီးရောင်းပေးကြဖို့ပြောချင်ပါတယ်။မှတ်ပုံတင်ထားပြီးမှ CB လားဆိုရင်စားသုံးသူကာကွယ်ရေးဥပဒေအရရောတားမြစ်ချက်အရရောကျုံးဝင်ပြီးတော့မလိုလားအပ်တဲ့ပြဿနာတွေဖြစ်လာနိုင်ပါတယ်။နောက်ဆို CB လားလို့တော့မရတော့ပါဘူးလို့ဦးထက်ဝင်းအောင်ကပြောပါတယ်။ခုလက်ရှိမှာတော့ online ဈေးရောင်းသူများမှတ်ပုံတင်ခြင်းကို online စနစ် e-com registration system မှာချက်3000နဲ့မှတ်ပုံတင်နိုင်ပြီလို့လည်းပြောပါတယ်။ဒီစနစ်မှာဆိုရင် online ရောင်းချသူတွေအနေနဲ့မှတ်ပုံတင်ထားပြီးတော့ social media ကနေရောင်းချတယ်။ပြီးလို့ရှိရင်ကိုယ်ပိုင် website ရှိတဲ့သူတွေကရောင်းချတယ်။အဲဒီလိုရောင်းချတဲ့လုပ်ငန်းနဲ့ရပ်တည်နေတဲ့လုပ်ငန်းတွေအကုန်လုံးပါဝင်လာမှာဖြစ်ပါတယ်။ company ရှိတဲ့သူတွေက company တွေနဲ့တခါတည်းဒီစနစ်ကိုချိတ်ဆက်ရောင်းချလို့ရတယ်လို့တဝူးချင်းအနေနဲ့လည်းရောင်းချလို့ရအောင်ဆောင်ရွက်လို့ရပါတယ်လို့စီးပွားရေးနဲ့ကုသရေးဝန်ကြီးဝန်ကြီးဌာနကုံသွဲရေးဦးစီးဌာနကဒုတိယညွှန်ကြားရေးမှူးဦးကျော်စိုးဝင်းကပြောပါတယ်။ online စနစ် e-com registration system ဖြင့်မှတ်ပုံတင်မဲ့သူတွေဟာရက်စကန်ထောက်ခံချက်ရက်ကွက်ထောက်ခံချက်တို့ဖော်ပြရမှာဖြစ်ပြီး pilot project အနေဖြင့်6လသတ်မှတ်ထားပြီးတော့အဲ့ဒီကာလအတွင်းမှတ်ပုံတင်သူတွေစီကနေ online ကြေးချက်3000တခုတည်းသာကောက်ခံသွားမယ်လို့လည်းပြောပါတယ်။လက်ရှိမှာ online စနစ်ဖြင့်ရောင်းချသူများမှတ်ပုံတင်စနစ်ကိုလွယ်ကူမြန်ဆန်စွာဆောင်ရွက်နိုင်ရေးအတွက်အချက်အလက်နည်းနည်းနဲ့ခွင့်ပြုပေးထားတယ်လို့လည်းစီးပွားကူးတန်းဝန်ကြီးဌာနကပြောပါတယ်။ online မှတ်ပုံတင်လက်မှတ်ရရှိပြီးတဲ့လုပ်ငန်းတွေတင်ပြတဲ့အချက်အလက်များအတိုင်းမှန်ကန်စွာဆောင်ရွက်မှုရှိမရှိကိုလည်းရေးပြင်ကွင်းစင်စစ်ဆေးမှုများဆောင်ရွက်သွားမယ်လို့လည်းဆိုပါတယ်။စီးပွားကူးတန်းဝန်ကြီးဌာနရဲ့ထုတ်ပြန်ချက်ထဲမှာတော့မှတ်ပုံတင်လက်မှတ်ရရှိသူတွေအနေနဲ့ရောင်းချတဲ့ကုန်စည်သို့မဟုတ်ဝန်ဆောင်မှုအတွက်စားသုံးသူကပေးချေရန်နည်းလမ်းနဲ့ဆက်ရင်းပြီးရိုးရှင်းမှန်ကန်တဲ့သတင်းအချက်အလက်တွေပေးရမယ်။အယောင်ပြေစာပေးရမယ်။ရိုးရှင်းမှန်ကန်တဲ့သတင်းအချက်အလက်နဲ့အာမခံချက်တွေလည်းပေးရမှာဖြစ်တယ်လို့ဖွင့်လဲမြင်သာမှုရှိစွာရောင်းချရမယ်လို့လည်းဆိုပါရည်။အဲ့ဒါတွေဖြင့်ရောင်းချတဲ့ကုန်စည်ဒါမှမဟုတ်ဝန်ဆောင်မှုအတွက်စားတဲ့တန်ဖိုးနဲ့ညီမျှတဲ့အရေးသွေးပြည့်မီစေဖို့တာဝန်ယူမှုတာဝန်ခံမှုလည်းရှိရမယ်လို့ဆိုပါရည်။မှတ်ပုံတင်လက်မှတ်လျှောက်ထားစဉ်ကရောင်းချမဲ့ကုန်စည်ဒါမှမဟုတ်ဝန်ဆောင်မှုအမျိုးအစားစီးရင်မှာပါဝင်ခြင်းမရှိတဲ့ကုန်စည်ဒါမှမဟုတ်ဝန်ဆောင်မှုတရရရရောင်းချခြင်းကိုရှောင်ကျဉ်ရမယ်လို့လည်းစစ်ကောင်စီရဲ့စီးပွားကူးတန်းဝန်ကြီးဌာနကသတ်မှတ်ထားပါတယ်။ online ကတဆင့်ဈေးရောင်းချသူတွေအနေနဲ့မိမိတို့ရဲ့ကုန်စည်တွေကိုဖွင့်လဲမြင်သာမှုရှိစွာရောင်းချရမှာဖြစ်တယ်လို့အစားအသောက်ဒါမှမဟုတ်စေဝါဒါမှမဟုတ်စေပစ္စည်းဒါမှမဟုတ်အလကုန်ပစ္စည်းနဲ့ဆက်လင်းပြီးတက်ဆိုင်ရာအစိုးရဌာနအစိုးရအဖွဲ့အစည်းကချမှတ်ထားတဲ့စည်းကမ်းသတ်မှတ်ချက်တွေကိုပြည့်ကြစွာလိုက်နာဆောင်ရွက်ရမယ်လို့လည်းစီးပွားကူးတန်းဝန်ကြီးဌာနရဲ့အမိန့်ညွှန်ကြားစာမှာဖော်ပြပါရှိပါတယ်။ online လုပ်ငန်းလုပ်ကိုင်နေသူတွေဟာနိုင်ငံရေးဟောပြောတာ၊စူပူအောင်နှုတ်ဆော်တာ၊စီယုံတာ၊အားပေးတာ၊စာနာထုတ်ဖော်တာတွေရှောင်ကျဉ်ရမယ်လို့ကြေညာချက်မှာဖော်ပြထားပါတယ်။အခုလိုကြေညာချက်ထုတ်တာဟာ online ကဝင်ငွေလွှဲပြောင်းတာတွေကိုထိန်းချုပ်လိုတာနဲ့အတူအာဏာရှင်ဆက်ကျင်တော်လှန်ရေးလှုပ်ရှားမှုတွေအတွက်ထောက်ပံ့တာတွေကိုပါကန့်သတ်လိုတာကြောင့်ဖြစ်တယ်လို့ online ရောင်းချသူတွေကယူဆကြပါတယ်။အခုလက်ရှိမှာ online ကနေဈေးရောင်းချသူမြည်သူမဆိုးမှတ်ပုံတင်ရမှာဖြစ်ပြီးပြက်ခွက်ခဲ့ရင်အရေးကြီးကုန်စည်နဲ့ဝန်ဆောင်မှုဥပဒေပုံမှန်5ရာအရေးယူခံရမှာဖြစ်တယ်လို့စီးပွားရေးနဲ့ကုသရေးဝန်ကြီးဌာနလောက်ကစားသုံးသူရေးရာဦးစီးဌာနရဲ့ကြေညာချက်မှာဖော်ပြထားပါတယ်။အရေးကြီးကုန်စည်ဝန်ဆောင်မှုပုံမှန်5ရာ6လအတွင်းမှတ်ပုံမတင်ပဲရောင်းချရင်အနည်းဆုံးထောင်နဲ့6လကနေ3နှစ်အထိချမှတ်ခံရမှာဖြစ်ပါတယ်။အခုလက်ရှိမှာ online လုပ်ငန်းအားလုံးကိုစီးပွားရေးနဲ့ကုသရေးဝန်ကြီးဌာနရဲ့ဥပဒေအရအရေးကြီးဝန်ဆောင်မှုလုပ်ငန်းအဖြစ်သတ်မှတ်ထားတယ်လို့လည်းဆိုပါတယ်။